green apple ပန်းသီးစိမ်း pineapple နနတ်သီး rose apple နှင်းသီး dragon fruit နဂမောက်သီး banana ငှက်ပျောသီး papaya သင်္ဘောသီး avocado ထောပတ်သီး watermelon ဖရဲသီး grapes စပျစ်သီး purple grapes ခရမ်းရောင်စပျစ်သီး Burmese grapes ကနဆိုသီး strawberry သီး raspberry သီး blackberry သီး mulberry ပိုးစာသီး red currants berry သီးအနီ cranberry berry သီးအချင် gooseberry ဇီးဖြူသီး cherry သီး cherry tomato ခရမ်းချဉ်သီး tomatoes ခရမ်းချဉ်သီးများ red bell pepper အနီရောင်ငရုတ်ပွ yellow bell pepper အဝါရောင်ငရုတ်ပွ red pepper ငရုတ်ပွအနီ chili ငရုတ်သီး logan တရုတ်ဇီးသီး kiwi သီး persimmon တယ်သီး red william pear အနီရောင် william သစ်တော်သီး pear သစ်တော်သီး mangosteen မင်းကွတ်သီး orange လိမ္မော်သီး bee orange ပြားလိမ္မော် grapefruit ရှောက်ချိုသီး pomelo ကျွဲကောသီး citrus ရှောက်သီး lemon တံပယိုသီး lime တံပရာသီး pomegranate သလဲသီး lychee သီး rambutan ကြက်မောက်သီး mango သရက်သီး guava မာလကာသီး custard apple ဩဇာသီး soursop ဒူးရင်းဩဇာသီး jackfruit ပိန္နဲသီး durian ဒူးရင်းသီး passion fruit ဆူကာသီးသို့မဟုတ်ပင်မှဲ့သီး star fruit ဇောင်းလျာသီး damson မက်မန်းသီး peach မက်မွန်သီး marian မယန်းသီး quince ချင်းစော်ကားသီး tamarind မကြီးသီး hawk plum ဂွေးချိုသီး umbrella ဂွေးသီး fig သဖန်းသီး coconut အုံသီး betel nut ကွမ်းသီး hazelnut သစ်ချသီးသို့မဟုတ်သစ်ဧသီး date စွန်ပလွန်သီး elephant apple သပြုသီး lotus seed ကြာကွက် နိုးနီရဲယိုသီး cantaloupe သခွားမွေး zucchini သခွားဖရုံသီး cucumber သခွားသီး pumpkin ရွှေဖရုံသီး marrow ကြောက်ဖရုံသီး Thanks for watching SSKO